ဒီနေ့ကပထမဟိုရိုက်ဖို့အစီအစဉ်မရှိသေးပါဘူးဒါပေမဲ့စီစဉ်ထားတာတော့ကြံရွံထားတာတော့ရှိရပါလေအဲ့လိုမျိုး pre-wedding ရိုက်ဖို့ဆိုတဲ့ဟာမျိုးသူကလည်းအစကတည်းကရိုက်ချင်တဲ့ဟာမျိုးပေါ့နော်အဓိကပုံပုံလင်းပြောရင်ဘယ်သူမှအတိပေးမဲ့အစီအစဉ်မရှိသေးဘူးဒါပေမဲ့လှုပ်ဝက်ထားတာလားဆိုတော့လှုပ်ဝက်ထားတာတော့မဟုတ်သေးဘူးဒီမှာ covid ကာလနဲ့အချိန်ကာလဖြစ်သေးတယ်ပြီးလို့ရှိရင်နည်းနည်းလေးအချိန်လေးစောသေးတာလို့ပေါ့နော်ဒါပေမဲ့ခုကြတော့လေမီဒီယာခေတ်ဆိုတော့ဘလို့မကိုပုံလို့ခွဲလို့မရတော့ပါဘူးဒါဟိုပရိုဗိုက်ဒင်းရိုက်မယ်ဆိုတော့ကိုယ့်ရဲ့တငယ်ချင်းကဟိုကိုကြီးကနေအဲ့လိုမျိုးရိုက်မယ်ဆိုတော့သူကလည်းအာပေတိုက်တွန်းချက်အရကိုတို့ကလည်းရိုက်ချင်တာနဲ့ဒီအရိုမားနဲ့ကိုလမ်းဆက်သွဲတယ်လမ်းဆက်သွဲတော့တဲ့အချိန်မှာကိုသူတို့ကလည်းဒီလိုလလနဲ့မှာကိုတို့ကိုစပွန်ဆာပေးမယ်သူတို့ကရိုက်ပေးခြင်းတယ်ဆိုတော့ဟိုဟာမျိုးဖြစ်လာတော့ကိုရီးယားရိုက်ဖြစ်သွားတာပါမနည်းရပဲတွေ့တယ်အဲ့တော့အချိန်ကတော့နောက်မှရိုက်မယ်ပေါ့လေ AC မှရိုက်မယ်ပေါ့လို့လုပ်တဲ့ဟာမဟုတ်ဘူးဒါကိုဗစ်ဖြစ်နေတဲ့အချိန်မှာဆိုင်တွေဘာတွေပြန်ပိတ်သွားလို့ရှိရင်ရိုက်ရမှာမဟုတ်တော့ဘူးဆိုတဲ့ဟာမျိုးဖြစ်လို့ကိုရီးယားအခုဒါချင်းရိုက်ဖြစ်သွားတာပါခံစားချက်ကတော့ပျော်ပါတယ်ဟိုဟာဘယ်လိုလဲဆိုတော့သူเนี่ยလည်းအခုမှတွေ့ရမဟုတ်ဘူးလေဟိုပြီးခဲ့တဲ့20တွေကငယ်လေးတွေကရီးစားပေါ့နော်ဆိုတော့ငယ်ချစ်တွေဆိုတော့အဲကြားထဲမှာတော့အကြောင်းမျိုးစုံကြောင့်ဟိုကိုယ်ကြီးစိတ်တဘောလားမတိုက်ဆိုင်လို့ခဏမဟုတ်18နဲ့ပေါ့နော်18နဲ့မတွေ့ဘူးဆက်တယ်မရှိဘူးအာရေဆက်မကုံတော့ပြန်တွေ့ရပြန်တွေ့ရအချိန်မှာဒီခေါက်ပြန်တွေ့ရအချိန်မှာတော့သူလည်းအများကြီးပေါ့ဖြတ်တန်းခဲ့ပြီကိုယ်လည်းအများကြီးဖြတ်တန်းခဲ့ပြီဆိုတော့အာနှစ်ယောက်လုံးကတည်ကြရတယ်ဆိုတော့ဟာမျိုးနဲ့အာရှူပါဆုံးဖြတ်လိုက်တာပေါ့နော်ဟုတ်တယ်အဲ့ငငယ်လေးတဲ့နှစ်20တက်ခဲ့ရတကယ်တရားနဲ့တရားတကယ်ချက်ခဲ့ပါတယ်အဲ့ဒါအချိန်မှနည်းနည်းဟိုအပျော်ပါပေါင်းတင်မှတ်တယ်လေမှတ်တော့အကိစ္စနဲ့စကားများပြီးတော့အာကိုရောသမချစ်တာတော့နေအောင်လုပ်တကယ်ဟိုအဖြစ်ခဲ့ပါတယ်သူလည်းပြောပါတယ်ကိုပထမဆုံးသူ့အိမ်မှာခေါ်သွားတာပေါ့နော်သူ့မိဘနဲ့ဟိုအဖြစ်တာဆိုတော့16နှစ်ကအဲ့လိုပြက်ပြီးတော့အဲ့လိုမျိုးပေါ့နော်သူလည်းသူ့ဘဝနဲ့ကိုလည်းဟိုဒီမှာမရှိတော့ဘဲနဲ့ဟိုတခြားရောက်တခြားရောက်နေရပါတော့ဆိုတော့သူတည်ရင်တက်တက်လေးပဲကြာလေဆိုတော့ဒီပြန်ရောက်တော့9နှစ်6နှစ်လောက်ရှိရဲ့ချိန်မှလည်းဟိုဘယ်ကအဆရှာပြီဘလို့ဟိုအဖြစ်မှမသိဘူးပေါ့နော်ဟိုကြာတော့ကြာတယ်စိတ်မကောင်းဘူးပေါ့ဆိုတော့ရေးစက်မကုံကျင်တော့အဲ့လိုမျိုးဒီတငယ်ချင်းတယောက်မွေးနေသွားတဲ့ခါမှာနှစ်ယောက်ပြန်တွေ့ရပေါ့ဆိုတော့ပြန်တွေ့ပြီးတော့အဲ့လိုမျိုးဖြစ်လာပေါ့အဲ့ဒီကမွေးနေ့မှာတွေ့တာလေသူမွေးနေ့မှာတွေ့တော့တငယ်ချင်းတယောက်နော်တငယ်ချင်းတယောက်ရဲ့မွေးနေ့မှာတွေ့တော့ကြည့်ရတူပါတယ်ပေါ့အဲတော့တေးကြပါတယ်ကိုကမမှိပါတယ်သူ့ကသူကမကို့ချီနေသေးတယ်သူကမကြည့်ချင်းသေးဘူးအဲ့တော့ကိုကစိုက်ကြည့်နေမှာသူကရောက်လာအဲအမဆက်စတွေ့ချင်းမှာသူကကို့ပေးတယ်လေအန်တီရောတဲ့အမေကမရှိရောလေအမေနဲ့ရခန့်နေခင်တယ်လေသူကဟိုအမေရောဆိုမရှိရောဘူးဆိုတော့သူကလည်းစိတ်မကောင်းဖြစ်သွားတယ်ဟာလေပေါ့အဲသူတနာသွားတယ်လို့လည်းထင်ပါတယ်ကို့စဲဟုတ်ပါတယ်ဟိုကအစတော့ကတော့အဲ့လိုမျိုးပေါ့နော်ဟိုမယောက်ပြန်ဆုံတဲ့အခါမှာ session နဲ့မတွေ့ဘူးဆိုတရားနဲ့တရားဟိုတွေ့ကြုံခဲ့ရတဲ့ဖြတ်တန်းခဲ့ရတဲ့ဘဝလည်းမတူတော့တရားနဲ့တရားစောင့်ကြည့်ကြမယ်ဟိုဖြစ်ကြမယ်ပေါ့နော်ဒါပေမဲ့လည်းဟိုအချိန်ခဏလေးတွေ့မှာပဲတရားနဲ့တရားတွေ့ကြပါတယ်သဘောရှိတော့ကျတော့တက်ရွယ်အချိန်ကာလကလည်းအဲအင်တာဗျူးတင်တဲ့အရောက်ပြီလေအဲ့လိုမျိုးဆိုတော့နှစ်ယောက်လုံးကလည်းတကယ်အတွင်းသိအစင်းသိလို့မျိုးဖြစ်နေအစားအနေဟိုဘယ်လိုပြောမလဲတတောင်တတတောင်တတာမရှိဟိုကိုရီဟန်ဆောင်မိအဲ့လိုမျိုးနေပြเสียလည်းမလိုတော့ဘူးဆိုတော့စပြီးထူထောင်နေเสียမလိုတော့ဘူးပေါ့အင်းအဲ့လိုမျိုးဆိုတော့အဲ့ဒါနဲ့ဟိုနောက်ဆုံးမိတို့ပြောရဲ17လပိုင်းလောက်ကြာရင်သူမွေးနေ့ရှိရဲဆိုတော့စီစဉ်တာပေါ့လို့အဲ့လိုမျိုးဟိုဖြစ်တာအဲ့17လပိုင်းလောက်တော့စီစဉ်ထားတယ်ဒါပေမဲ့ဘုံသေးတယ်ကြောင်းရင်ရှောက်ပြောပြန်ဆုံတဲ့အချိန်မှာလည်းနှစ်ယောက်လုံးကဒီလွတ်လွတ်လပ်လပ် single ဖြစ်နေဖို့ဆိုတာလည်းရှာတယ်ပြီးတော့တန်ရုံးစင်လည်းဒီလိုပြန်ပြီး click ဖြစ်ဖို့ဆိုတာရှာတယ်လीဆိုတော့နှစ်ယောက်ကအဲ့လိုခဏလေးနဲ့ပြန်ပြီး click ဖြစ်သွားတယ်ပြီးတော့နှစ်ယောက်လုံးကလည်း single ဖြစ်နေရပါတော့ပြီးတော့တခြားចောင်းရတဲ့ជីရင်အပြင်သူလည်းဘာသာရေးမှာတော်တော်လေးဟိုလှုပ်ဖြစ်တယ်ပေါ့ကိုယ်လည်းလှုပ်ဖြစ်တယ်ဆိုတော့ဒီပဋ္ဌာန်းဆက်အမှန်နဲ့လို့တော့ထင်တာပဲဟုတ်ရေဆက်ရှိလို့ပေါ့ရေဆက်ဖူးစာဆိုတာကနဖူးစာရောလေငယ်ချက်နဲ့ပြန်တွေ့တယ်ဆိုရင်နဖူးစာရောလေအော်ဟာသူ့အပီရပြိသက်အားလုံးကျေးဇူးတင်ပါတယ်သူ့အချစ်တို့လိုမျိုးမိကိုလည်းချစ်ပေးပါဒီကိုဗစ်ကာလအတွင်းမှာလည်းအနေရကင်းပြေရှင်းကြပါစီဟုတ်အဲကိုကတော့ဟိုဘယ်လိုပြောမလဲဟို relationship ကြီးကိုထောင်လိုက်တယ်ပြီးလို့ရှိရင်မိမ
င်တာဗျူးလိုက်တယ်ဆိုလို့ရှိရင်အမှုပညာသမားတွေတိုင်းပေါ့เนาะသူတို့ရဲ့စိတ်ထဲမှာတော့ဒီကိုအံပေးတော့ဒါဟိုဖြစ်ကြတော့ဒါတော့ထင်သွားကြတဲ့အမှုလို့ရှိတယ်ကိုကတော့အလုံးစုံတော့မဟုတ်ပါဘူးဒါပေမဲ့တခုပြောချင်တာကတော့ပြဿနာတွေကိုပြောချင်တာကကိုကလူတွေကလူဖြစ်တဲ့အတွက်ချစ်သူကြီးစားဆိုတာရှိမှာပဲအတော့ဆိုတော့ပြုမှာပဲကိုယ့်ရဲ့ generation ကိုကတူကြီးသွားတာပါကိုမှ generation မရှိပါဘူးအဲဒါကြောင့်မလို့လေကို generation တစ်ခုကိုကိုထူထောင်ခြင်းနဲ့စိတ်ဆန္ဒရှိကြတာတဲ့မိသားစုကိုကိုထူထောင်ခြင်းနဲ့ပြီးလို့ရှိရင်အနုပညာလုပ်ကိုလည်းကိုရှေ့ဆက်ပြီးကိုလုပ်သွားခြင်းနဲ့မိမယူတိုင်းလို့ကြီးစားတဲ့အလိုမျိုးတွေတည်သွားလို့ကိုကတော့မဖုံးကွယ်ခြင်းဘူးတဏ္ဍမုံလင်းပြောတာမဖုံးကွယ်ခြင်းပုံဝင်လင်းမဲ့ပုံဝင်လင်းလို့ရှာဖြစ်တဲ့အတွက်ဘယ်သူမှကိုမညာခြင်းတာဘယ်သူမှမလင်းခြင်းတာကိုမရှိပါဘူးမရှိဘူးလည်းကိုလည်းကိုမှရှိရင်ရှိရကိုကမင်္ဂလာဆောင်ဆောင်မဲ့ဆိုတဲ့ဟာမျိုးကိုကချပြတာအဲ့ဒီပုံမှာလည်းနားလည်ပေးကြပါချစ်ပေးကြပါထပ်ပြီးတော့ဟိုအရင်လိုမျိုးဟိုအိုးစကူးဖြစ်နေတဲ့အတွေးပေါ့နော်အဲ့လိုမျိုးအတွေးမျိုးတွေကမတွေးကြပါနဲ့ဒီထက်မကပို့ပြီးတော့ချစ်ပေးကြပါဒါလည်းကြောင့်မို့ဟိုကိုယ့်ကိုချစ်ပေးသလိုလဲကိုယ့်ရဲ့အမျိုးသမီးကိုယ့်ရဲ့ချစ်သူကိုလည်းချစ်ပေးပါကိုသူဒီကိုယ့်အတွက်အများကြီးပါရမီဖြစ်ပတ်အနေနဲ့ကိုယ့်ရဲ့အနုပညာလို့ပေါ့မှာအများကြီးသူပံ့ပိုးကူညီသွားမှာပါကို pride တက်လို့တဲ့ပုံမှာလည်းပံ့ပိုးကူညီသွားမှာပါအဲ့ဒီအတွက်လည်းချစ်ပေးလို့ရှိရင်သူ့အတွက်လည်းချစ်ပေးကြပါလို့ဟိုတောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ